ရကန်တာပကံခိပကံတွင်မြမာတို့သည်နိုင်ငံကိုဥစွာစီယုံတည်ထောင်ကြသည်စီဝါရေးနိုင်ငံရေးဘာသာရေးစာပေစာဒီတို့ကိုလည်းတစီတယုံနှင့်ဖြစ်အောင်ကြိုးစားကြသည်ဆယ်မြောင်းကန်ချောင်းများကိုဆယ်ဖို့ကြသည်ဖျားကူကြောင်းများကိုဆောက်လုပ်လူဒန်းကြသည်မွန်အခေယကိုအခြေခံကမြမာအခေယကိုတည်ထွင်ကြသည် မီမီတို့ဒါနာကိုကြောက်ထက်တွင်အခရာတင်ကြသည်ပကံကြောက်စာများသည်အများအားဖြင့်စကားပြေအရေးသားများသာဖြစ်ကြသည်တိုးကလီအစာချီသောပုပ္ပနတောင်ဖွဲလင်ကစသည်တို့ကိုပကံခစ်တွင်ရေးဖွဲခဲ့သည်ဟုအချုပ်ပညာရှိများကဆိုခဲ့ကြသည်ညကန်တာကပြားကိုလည်းပကံခစ်ကပြားတပုတ်ဟုယူဆခဲ့ကြသည်ပကံခစ်ကြောက်စာများတွင်တွေ့ရလိရှိသည့်တောင်ကြချောင်းသေးကံပိုင်းတူစွာဟုတ်တာဟူတော်စကလုံးတို့ကို ညကန်တာကပြား၌တွေ့ရှိရသည်ညကန်တာကပြားသည်တူရင်းတောင်ချီရှိညကန်၏အကြောင်းကိုဖွဲ့ထားသည့်ကပြားဖြစ်သည်ပကံခေတ်ကျန်စစ်သားမင်းလက်ထက်တွင်ညကန်ကိုတူဖော်ခဲ့သည်မဟာနိဗ္ဗာန်လက်ဆွဲချီ၏ဟုအမည်ပေးခဲ့သည့်ကပြားပုံစံမှာလေးလုံးဆက်လင်ကပုံစံမင်းဖြစ်သည် ဖွဲ့နှွဲပုံမှာပြပြကျစ်လက်သည်ညကန်တရုတ်ကိုတိုးတိုးကျဉ်းကျဉ်းနှင့်ပေါ်လွင်အောင်ဖွဲ့ဆိုထားသည်မှာနှစ်သက်ကြည်နူးဖွဲ့ဖြစ်သည်ညကန်တာညကန်တာတောင်ကြချောင်းသည်ရေဝင်ပြေးလက်ရေအေးကြီးစွာကံပိုင်မာလျက်ကြာပေါင်းထုံထုံငှက်မျိုးစုံသည်ဘုံဝတိန်တာနန္တာပေလောတူစွာဟုတ်တာလင်ကအမိမတိခက်စစ်အဖွင့်တစ်ညကန် တူရင်တောင်ချေတွင်ပကံခစ်ကဆယ်ဖို့ခဲ့သောတဖက်ဆယ်ကန်နှင့်တောင်ကြချောင်းမိုးရွာချင်းတွင်တောင်ပေါ်မှအရှိန်ဟုန်ကျင်းစွာစီစဉ်သောချောင်းသုံးတေတီဖြစ်သည်လေကံပိုင်းကံပောင်ယိုကံယိုငါထုံထုံမွေးကြိုင်စွာအနံ့ဆွေးကြီးလျက်၆ဘုံဝတိန်နှစ်ပြီ၆ထက်တွင်ဒုတိယအထက်တာဝရိန်တာ နှစ်နန္တာတာရိန်တာနှစ်ပြီတွင်ရှိသောနန္တာကံရှစ်ဟုတ်တာဟုတ်ဒီမန်ဒီဟုတ်တည်းသင်ခန်းစာအကျဉ်းညကန်ဤတာယာဘုံကိုရေးဖွဲ့ထားသည်ပကံသားတို့စီယုံဘုံကိုတွေ့ရသည်